1949ခုနှစ်မှာမြန်မာပြည်ရဲ့လွတ်လပ်ရေးပြည်သူ့ကာကြီးဗိုလ်ချုပ်အောင်ဆန်းပါဝင်အာဇာနည်ခေါင်းဆောင်ကြီးကိုကြဆုံးခဲ့တာဟာအခုဆိုရင်68နှစ်ရှိခဲ့ပြီဖြစ်ပါတယ်။ဒီနေ့ကိုတနင်္ဂနွေလုံးမှတ်တရရှိနေကြတယ်လို့လူငယ်အဖွဲ့အစည်းတွေလည်းစုပေါင်းပြီးအာဇာနည်ခေါင်းကိုတွားရောက်လေးပြုခဲ့ကြပါတယ်။အာဇာနည်ခေါင်းဆောင်ကြီးကိုနဲ့တူအမည်ဖော်ပြခြင်းမခံရတဲ့အမျက်တော်သူရဲကောင်အားလုံးကိုရည်မှန်းပြီးလာရောက်ဂါရဝပြုတယ်ဆိုတဲ့ကိုတီဟမမောင်ကတော့တိုင်းပြည်အုပ်ချုပ်သူတွေအနေနဲ့အာဇာနည်ခေါင်းဆောင်တွေရဲ့စိတ်ဓာတ်ကိုဆက်နမူနာယူသင့်တယ်လို့ဆိုပါတယ်။အာဇာနည်နေ့ကိုတယောက်ကဘာပြောရတာတော့တဆုံးသွားတဲ့အာဇာနည်ခေါင်းဆောင်ကြီးများရဲ့အာဇာနည်စိတ်ဓာတ်ကိုကျွန်တော်တို့လေးစားကုန်ပြီးတော့အားဖြင့်တယောက်ခဲ့တာဖြစ်ပါတယ်။အာဇာနည်နေ့ဆိုတာတနိုင်ငံလုံးမှာနိုင်ငံအတွက်ကိုကျိုးစွန့်မျက်နှာခံသွားခဲ့တဲ့အမည်ဖော်ပြခံခြင်းမရှိတဲ့အညာတရားသူငယ်ကောင်အပေါင်းတို့ကအာဇာနည်ခေါင်းဆောင်ကြီးကိုအားလုံးကိုရည်မှန်းပြီးတော့ကျွန်တော်တို့တယောက်ကတော့ပြုတာဖြစ်ပါတယ်ခင်ဗျာ။တိုင်းပြည်ကိုခေါင်းဆောင်သောပုဂ္ဂိုလ်များအနေနဲ့အာဇာနည်ပုဂ္ဂိုလ်ကြီးများရဲ့စိတ်ဓာတ်ကိုဆန္ဒနာယူပြီးတော့ဆောင်ရွက်မယ်ဆိုရင်ကျွန်တော်နိုင်ငံပုံမှန်ဖွံ့ဖြိုးတိုးတက်လာမယ်လို့ကျွန်တော်ခံယူထားပါတယ်ခင်ဗျာ။လူငယ်အဖွဲ့အစည်းတွေစုပေါင်းဖွဲ့စည်းထားတဲ့အာဇာနည်ဥညွတ်ကြသူများအဖွဲ့ဟာ2013ခုနှစ်ကစပြီးအာဇာနည်နေ့မှာလူလူပါဝင်မှုပုံမြင့်မာလာအောင်စတေကာကမ်ပိန်းတွေမှတ်တမ်းဗီဒီယိုတွေနဲ့နှိုးဆော်ခဲ့တယ်လို့ဒီနေ့မှလည်းမြို့သားလူငယ်ကွန်ရက်အဖြစ်အောင်တွဲလဲစတဲ့လူငယ်အဖွဲ့တွေတွားရောက်လေးပြုခဲ့ကြတာဖြစ်ပါတယ်။အာဇာနည်ခေါင်းဆောင်ကြီးတွေဟာဒီမိုကရေစီနိုင်ငံကိုထူထောင်နိုင်ဖို့ကြိုးစားခဲ့ကြတယ်လို့လူငယ်တွေကလည်းဆက်လက်ကြိုးပမ်းနေနေရမှာအမြင်မတူတာတွေ၊ကွဲပြားတာတွေကိုသဘောထားကြီးကြီးနဲ့နားထောင်ပြီးလေးစားလက်ခံပေးဖို့လိုအပ်တယ်လို့ကိုမိုးသွေးကပြောပါတယ်။ကျွန်တော်တို့ကဒီမိုကရေစီနိုင်ငံကိုထူထောင်ချင်ခဲ့တာဖြစ်တယ်။ကျွန်တော်တို့ခေါင်းဆောင်တွေကလည်းဒီမိုကရေစီနိုင်ငံထူထောင်ဖို့ကြိုးစားခဲ့တာဖြစ်တယ်။ဒီမိုကရေစီစနစ်မှာဆိုလို့ရှိရင်အမြင်မတူတာတွေ၊ကွဲပြားတာတွေကိုကျွန်တော်တို့ကသဘောထားကြီးကြီးနဲ့နားထောင်ပြီးတော့လေးစားလက်ခံပေးဖို့လိုပါတယ်။ဒါပေမဲ့ကျွန်တော်တို့နိုင်ငံရဲ့တမိုင်းကမနေ့ကကောင်းခဲ့ပါတယ်ကျွန်တော်တို့နိုင်ငံစပြီးတော့မှအဖူးအညွန့်လေးပွင့်မဲ့အချိန်မှာပဲဒီမိုကရေစီအညွန့်လေးဆက်တက်မဲ့အချိန်မှာပဲလွတ်လပ်ရေးရကြတဲ့အချိန်မှာပဲတိုင်းပြည်ထဲမှာကျွန်တော်တို့ကံကြမ္မာစုခုပေါ်ခဲ့တယ်အာဇာနည်နေ့ကိုလွတ်လပ်စွာကျင်းပခွင့်ရတာ၃နှစ်ရှိပြီဖြစ်ပေမဲ့အထက်ထက်စစ်ဆေးတာတွေလွတ်လပ်စွာပန်းစည်းချခွင့်မရတာတွေလွတ်လပ်စွာအသင်းဖွဲ့အလံတစိ့တွေယူဆောင်ခွင့်မရှိသေးတာတွေကြောင့်လွတ်လပ်တယ်မဆိုနိုင်ဘူးလို့ကိုမင်းမောင်ကပြောပါတယ်အထက်ကစစ်ဆေးခြင်းခံရတယ်နော်နောက်ဟိုးသားတော်လွတ်လပ်စွာပတ်သိချခွင့်မရှိဘူးပြောလွတ်လပ်စွာကျွန်တော်ဟိုးသားကိုယ့်ရဲ့အသင်းအဖွဲ့နော်ဟိုးသားအလံတွေကိုကျွန်တော်ယူဆောင်ခွင့်မရှိဘူးအာဇာနည်နေ့တိုင်းအာဇာနည်နေ့တိုင်းမှာအခုဆိုရှင်ကျွန်တော်တို့လွတ်လပ်နဲ့လွတ်လပ်တယ်ဆိုပေညာနဲ့ကျင်းပခဲ့ရတာ၃နှစ်ရှိပြီဒါပေမဲ့ခဏိအချိန်ကြီးမှာကျွန်တော်တို့လွတ်လပ်တယ်လို့ကျွန်တော်တို့မခံစားရသေးဘူး